ခုလိုမျိုးကျွန်တော်တို့ဒီဝီကို CRB အနေနဲ့ interview ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်အမအလုံးအနေနဲ့ကျွန်တော်မေးချင်တာကအခုလက်ရှိမှာပေါ့နော် CRPH အနေနဲ့အာဒီဘလိုလေးဆက်လက်ဆောင်ရွက်နေတဲ့အစီအစဉ်တွေရှိပါသလဲဆရာမလက်ရှိမှာတော့ကျမတို့အခု CRPH အနေနဲ့ဟိုပေါ့နော်ပြီးခဲ့တဲ့ရက်ကပဲကျမတို့တရားဝင်အစိုးရအဖွဲ့တွေကလက်ရှိဟိုလူမှုလူကေပြန်ဝင်ကြီးပေါ့နော်ဆရာဝင်းမြတ်အေးနဲ့ကျမတို့အဆက်အသွယ်ပြန်ရတယ်ပြန်ရပြီးတော့ခုနဆရာဝင်းမြတ်အေးကလည်းသူ့ရဲ့လုပ်ငန်းတာဝန်တွေကိုပေါ့နော်ဆက်လက်ပြီးတော့ထမ်းဆောင်ပါပြီတစ်ချက်ပေါ့ဒါအတင်းကျွန်တော်တို့ဂျန်နဲ့အဲဝင်တော့ဟိုဒီဝင်ကြီးကြီးအစိုးရဖွဲ့ခေါင်းဆောင်တွေဒါမတရားဖန်ဆီးထိမ့်သိမ်းခံထားရတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့အတင်းမင်းစတာတွေအနေနဲ့ CRPH ကခန့်အပ်ပြီးတော့ဆောင်ရွက်နေပါတယ်တပြိုင်တည်းထဲမှာပဲနိုင်ငံရေးအရာလိုအပ်ချက်တစ်ခုဖြစ်လာတဲ့ Federal ပြည်ထောင်စုထူထောင်ရေးနဲ့အဲကိစ္စကိုလည်းကျွန်တော်တို့ဒီသက်ဆိုင်ရာ Stakeholder တွေနဲ့ဆွေးနွေးတိုင်ပင်နဲ့ညှိနှိုင်းလာရတယ်ဒါဒီကျွန်တော်တို့ဆက်လက်ဆောင်ရွက်နေပါတယ်။နောက်ပြီးတော့မြေပြင်မှာဆိုလို့ရှိရင်ငြိမ်းချမ်းစွာနဲ့အဲဆန္ဒဖော်ထုတ်နေကြတဲ့လှုပ်ရှားနေကြတဲ့ CDM မှာပါဝင်နေကြတဲ့သူတွေနောက်ပြီးတော့ debate committee တွေနဲ့လည်းကျွန်တော်တို့ CRPH ရဲ့သက်ဆိုင်ရာလုပ်ငန်း committee တွေအနေနဲ့တွေ့ဆုံဆွေးနွေးပြီးတော့ငြိမ်းချမ်းစွာဆန္ဒဖော်ထုတ်ရေးနဲ့လူလူလှုပ်ရှားမှုကိုကျွန်တော်တို့အရှိန်ပေါ့နော်ထိမ့်သိမ်းတာဟန်ချက်ညီအောင်လုပ်တာဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးတိုင်ပင်တာတွေလုပ်နေပါတယ်အနောက်တစ်ခုကပါလဲဆိုတော့တိုင်းဒါလက်နက်ကိုင်းနေနဲ့ရောတိုင်းဒါနိုင်ငံရေးပါတီတွေနဲ့ရော stakeholder တွေနဲ့ရောလည်းကျွန်တော်တို့ခုန Federal Democracy ပြည်ထောင်စုထူထောင်ရေးနဲ့ပတ်သက်လို့နိုင်ငံရေးအရာအခြေခံပုံသဘောထားတွေအေးထုတ်ယူနိုင်ဖို့လို့အခြေခံပုံသဘောထားတူညီဖို့ပုံမှာဆက်လက်ပြီးတော့ကျွန်တော်တို့ဒီ Federal Democracy ပြည်ထောင်စုထူထောင်ရေးကိုပန်းတိုင်အနေနဲ့ထားရှိပြီးတော့အတူတူဆောင်ရွက်သွားနိုင်မှုအတွက်သဘောတူညီချက်တွေရရှိအောင်လည်းနိုင်ငံရေးအရဆွေးနွေးချက်တွေဆောင်ရွက်နေကြတာရှိပါတယ်နောက်တစ်ခုကနိုင်ငံတကာရေးရာနဲ့ပတ်သက်လို့ရှိရင်လည်းထို့တူပါပဲနိုင်ငံသားရေးရာအနေနဲ့ကျွန်တော်တို့နိုင်ငံသားအစိုးရတွေအနေနဲ့စစ်ကောင်စီကိုအတိမတ်မပြုဖို့ဒေတာတွင်မှာရှိနေတဲ့ဒေတာတွင်အဖွဲ့အစည်းတွေအစိုးရတွေ IMGO တွေအနေနဲ့ကုလသမဂ္ဂအပါအဝင်ပေါ့လေနော်ဒီအဖွဲ့အစည်းတွေအနေနဲ့လည်းစစ်ကောင်စီကိုအတိမတ်မပြုဖို့နဲ့ CRPH ကနေပြီးတော့ခံထားတဲ့နိုင်ငံသားရေးတာဝန်ပေးထားတဲ့သူတွေနောက်ပြီးတော့တမကြီးဦးတော်မိုးထွန်းအပါအဝင်ပေါ့နော်ဒီနိုင်ငံရေးရောင်ရည်နေတဲ့ team အနေနဲ့လည်းကျွန်တော်တို့တို့ဒီပတ်မှာဒီပတ်နိုင်ငံတကာ PR ကိုပုံတိုးမြင့်ပြီးတော့ကောင်စီကိုပေးနိုင်မှုအတွက်နဲ့ CRPH ကိုအသိမှတ်ပြုဖို့အတွက်ကျွန်တော်တို့ချိတ်ဆက်ပြီးတော့ဆောင်ရွက်နေတာတွေရှိတယ်။အဲ့တော့နိုင်ငံတကာလို့ပြောရခါမှာအစိုးရတွေပါတယ်လို့ပဲကျွန်တော်တို့လွတ်တော်ကိုယ်စားလှယ်တွေဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့မနေ့ကပဲဒီ Independent Board ဒီ Parliamentary Union ပေါ့နော်ဒီ Parliament Union ကဥပဒေတွေအတွေ့အမှုတွေနဲ့လည်းကျွန်တော်တို့virtually တွေ့ဆုံပြီးရခါကြတော့လက်ရှိပကတိအခြေအနေပေါ်မှာအချင်းအမြင်ဖလဲနိုင်ခဲ့တယ်ဒီ IPU ဥက္ကဋ္ဌအနေနဲ့လည်းအာဏာသိမ်းပြီးခြင်းပဲဒီလွတ်တော်ကိုဖျက်သိမ်းလိုက်တဲ့ကိစ္စပေါ်မှာသူတို့ပြင်းပြထန်ထန်ကြောက်ကြအောင်ထုတ်ချအောင်ဒီထုတ်ပြန်ခဲ့ပြီးဖြစ်တယ်လို့အခုအာဆီယံဒီဒီပါလီမန်ရဲ့ဒီကော်မရှင်အနေနဲ့လည်းကျမတို့မြန်မာပြည်ရေးဦးလာမဲ့ April လာဇန်ပိုင်းမှာသူထက်သွင်းဆွေးနွေးပါဖို့ကျမတို့ဆောင်ရွက်နေတာရှိပါတယ်ကျေးဇူးပါ update ကတော့ဟုတ်ကဲ့ပါဆရာမအဲ့တော့ကျွန်တော်တို့အခုဒီမက်စလာပထမဦးဆုံးပေါ့နော်ဒီမက်စလာ22ရက်နေ့မှာဒီအာနာသိန်းကောင်စီကနေပြီးတော့ CRPH ကိုကျွန်တော်တို့ဒီမတရားအသိဉာဏ်လိုက်တာရှိပါအာဆရာမတို့ CRPH ဘက်ကလည်းဒီတရားမဝင်တဲ့စစ်အုပ်စုရဲ့အမိန့်မှန်သမျှတရားမဝင်ဘူးဆိုတော့ပြောဆိုထားတာရှိတာပေါ့လေဆရာဆရာမအဲ့တော့ဒီပြည်သူ့မှာရှိနေတဲ့ဒီအာနာသိန်းစစ်အုပ်စုကိုအာဆန့်ကျင်နေတဲ့ပြည်သူတွေကလည်းတပ်ဖြတ်တာဖမ်းဆီးတာတွေခံနေကြတာတွေရှိတာပေါ့လေအဲ့တော့ပြည်သူတွေအနေနဲ့ဒီထုတ်ပြန်ချက်တွေအပေါ်မှာဘယ်လိုတွေလှုပ်ဆောင်တင်တယ်လဲအဲ့ဒီပေါ်မှာ CRPH အနေနဲ့ဘာပြထပ်ပြီးတော့ပြောကြရမှာရှိပါမယ်ဆရာဟုတ်ကဲ့ဒါကတော့အရန်ကိုမြင်သာထင်သာရှိနေတဲ့ကိစ္စပဲဖြစ်ပါတယ်အခုပြည်သူလူထုကတိုင်းပြည်တစ်ပြည်ကိုအုပ်ချုပ်တယ်ဆိုတာပြည်သူမပါပဲအုပ်ချုပ်လို့မရပြည်သူလူထုရဲ့သဘောတူညီချက်မပါပဲနဲ့အုပ်ချုပ်လို့မရပါဘူးเนาะဆိုတော့ဒီအစိုးရနဲ့ပြည်သူနဲ့ဆိုတာဒီအစိုးရတည်းရဲ့အာဏာကပြည်သူလူထုကအနှင်းမတာနေသူကတရားဝင်ရရှိတာဖြစ်ပါတယ်ဆိုတော့အခုစစ်ကောင်စီကိုပြည်သူလူထုကလူထုကတရားဝင်အာဏာအနှင်းထားသလားစစ်ကောင်စီကပြည်သူလူထုကတရားဝင်အာဏာအနှင်းထားတဲ့တရားဝင်အစိုးရစီကနေပြီးတော့အတင်းအဓမ္မအာဏာကိုလူယူပြီးတော့လူတက်တယ်ပစ္စည်းယူတယ်เนาะအကြမ်းဖက်တဲ့လုပ်ရတဲ့နေတယ်ဆိုတော့ဒီကိစ္စကအမတန်မှထင်သာမြင်သာဖြစ်တဲ့ကိစ္စဖြစ်ပါတယ်။တိုင်းပြည်ရဲ့အချုပ်အခြာအာဏာလို့ပြောမယ်ဆိုလို့ရှိရင်ဒီအချုပ်အခြာအာဏာကပြည်သူလူထု
ဒါမင်းလူကသူအုပ်ချုပ်စေခြင်းနဲ့ဆယ်ပြေကပြင်မြောက်ခံလွတ်တော်ကိုယ်စားလှယ်တွေရဲ့ဂျားထဲမှာတော့ဒီမိနေတယ်လို့ကျွန်တော်တို့ဒီလိုပဲယုံကြည်တယ်။ကျွန်တော်တို့ဒီလည်းအခုပြည်သူလူထုကရွေးကောက်တင်မြောက်ခံထားရတဲ့လွတ်တော်ကိုယ်စားလှယ်ဒီကိုကိုစားပြုပြီးတော့ဒီလွတ်တော်ရဲ့အလုပ်ဖြစ်တဲ့เนาะအစိုးရဖွဲ့စည်းခြင်းအပါအဝင်ဒီကိစ္စတွေကိုပြည်သူလူထုပေးထားတဲ့ mandate နဲ့ဆောင်ရွက်နေတာဖြစ်တယ်။ပြည်သူလူထုကိုယ်တိုင်ကိုကလည်းကျွန်တော်တို့ကိုအားပေးထောက်ခံမှုတွေအားရစရာကောင်းလောက်အောင်ရှိနေတယ်။အဲ့တော့အမိန့်နဲ့ညွှန်ကြားချက်တွေထုတ်ပြန်တဲ့အခါမှာဘယ်သူကထုတ်တဲ့အမိန့်နဲ့ညွှန်ကြားချက်တွေကိုပြည်သူလူထုကဘယ်လောက်လိုက်နာတယ်လဲဆိုတာကိုကြည့်လို့ရှိရင်သိပါတယ်။အခုစစ်ကောင်စီကအုပ်ချုပ်ရေးမှုတွေခန့်တယ်ပြည်သူလူထုလက်မခံပါဘူး။အခု CRPH ကနေပြီးတော့ကျွန်တော်တို့ပေါ့နော်ဒီပြည်သူအုပ်ချုပ်ရေးဖွဲ့တွေဖွဲ့တယ်ဒါလစာလည်းမရဘူးနော်ဟိုယာတုလည်းပေးတာမဟုတ်ပေမဲ့ဒီကိစ္စပေါ်မှာပြည်သူလူထုကတကယ်အသက်နဲ့ရင်းပြီးတော့သူတို့ဘဝတွေနဲ့ရင်းပြီးတော့ပူးပေါင်းဆောင်ရွက်နေတာကိုကြည့်မယ်ဆိုလို့ရှိရင်ပြည်သူလူထုကဘယ်သူ့ကိုထောက်ခံနေလဲဘယ်သူ့ကိုအတိမတ်ပြုနေတယ်လဲဆိုတာအရင်ထင်ရှားတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ဒီမိုကရေစီအဲနော်ဟိုအစိုးရတည်းရဲ့ဒီမိုကရေစီနိုင်ငံစနစ်ကိုထူထောင်တဲ့အခါမှာအာဏာကပြည်သူလူထုထံကပဲဆင့်သက်ပါတယ်။ပြီးတော့မှပြည်သူလူထုကိုပြန်ပြီးတော့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့သက်ဆိုင်ရာအစိုးရတွေကဖြန့်ဝေပြီးတော့အုပ်ချုပ်ရတာဖြစ်တယ်။အဲ့တော့ဘယ်သူညွှန်ကြားချက်တွေအဲဘယ်သူတွေရဲ့အကျင်ညာချက်တွေကိုဘယ်သူပြည်သူလူထုကဘယ်လောက်လိုက်နာဆောင်ရွက်နေတယ်လဲဆိုတဲ့ပုံမှန်မှုတွေပါတယ်။အခုကြည့်ပါအခု silent strike လုပ်မယ်ရန်ကုန်တစ်မြို့လုံးဒီနေ့ဆိုလို့ရှိရင်ဒါတစ်မြို့လုံးမှာအများစုပေါ့နော် percentage အများစုကြီးကအိမ်ထဲမှာပဲ silent ဆိုပြီးတော့လုပ်ကြတယ်။ဒါအရန်ကို harmony ဖြစ်နေတဲ့ကိစ္စဖြစ်တယ်။အဲ့တော့ဒီမနေ့ညကဆိုလို့ရှိရင်တက်ကမပုံမှန်အတိုင်းလဲပတ်ဖို့တော့မှလိုက်ပြီးတော့သူတို့အုပ်ချုပ်ရေးရန်တရားညညာတာတွေလုပ်ခဲ့တာကိုကျွန်တော်တို့တွေ့နေမြင်ဒါပေမဲ့ဒီဟာကမတရားဝင်ကျင့်သုံးလို့ရပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ဒီပြည်သူလူထုကတရားဝင်ရွေးကောက်တင်မြောက်ခန္ဓာရဲလူတော်ကိုယ်စားလှယ်တွေဖြစ်တယ်ပြည်သူလူထုရဲ့တာဝန်မှုဟာဥပဒေကြောင့်အရောနိုင်ငံရေးအရာရောတရားဝင်နေဆိုတာကျွန်တော်ပြောချင်ပါတယ်ဟုတ်တယ်ပါခင်ဗျအဲ့တော့အခုအာနာသိန်းစစ်ကောင်စီကနေပြီးတော့ဒီပြည်တွင်းမှာဆိုရင်ဒီဆန္ဒပြနေတဲ့ပြည်သူတွေကိုဒီ GS စစ်တွေနဲ့တပ်ဖြတ်နေတာမတရားဖမ်းဆီးရိုက်နှက်ပြီးတော့ဒီဒါပုံမှန်တွေနဲ့တရားစွဲနေတာကျွန်တော်တို့မီဒီယာသမားတွေကိုတရားစွဲနေတာဒီလိုကိစ္စတွေရှိတယ်ပေါ့ဆရာအာမနေ့ကတော့ဆိုရင်လည်းကျွန်တော်တို့အပြင်းမဲ့တဲ့လူမမဲ့ကလေးလေးတွေအနှက်ကြီးအစ်စ်နဲ့ပြစ်ခံရတဲ့အတရင်နေတယ်ဆ iam တို့လည်းကြားပြီးသွားပြီဖြစ်မှာပါအဲ့တော့ဒီဆ iam တို့ဘက်ကလည်းဒီအာနာသိန်းတဲ့စစ်ကောင်စီကိုဒီနိုင်ငံကဥတွေတွေအရဒီတရားစွဲဆိုမှုဒီတော့မှလည်းတရားစွဲဆိုမှုလှုပ်ဆောင်နေတာရှိပါအဲ့တော့အခုကိစ္စတွေကိုအခြေခံပြီးတော့ဒီအာနာသိန်းစစ်ကောင်စီကိုတရားစွဲဆိုမှုဆိုတဲ့အတိုင်းတာက CRPH အနေနဲ့ဘယ်လောက်ထိအောင်မြင်လှုပ်ဆောင်နေနိုင်တယ်ခင်ဗျာဟုတ်ကဲ့ဒီကိစ္စတလို့တရားအစ်စ်ဒီပေါ့နော်နည်းအများတိုးတိုးနေတာပေါ့တိုးတိုးလာနေရယ်ဆိုတော့ဒါတွေကကျွန်တော်တို့ဒီနိုင်ငံတကာတရားရေးနဲ့ပတ်သက်လို့နော်နိုင်ငံတကာခွင့်ရုံးတွေမှာကျွန်တော်တို့တရားစွဲဆိုတဲ့အခါမှာဒါတွေကကောင်းမွန်တဲ့အထောက်ပံ့အများကြီးဖြစ်တဲ့တက်တည်ဖြစ်လာပါတယ်အဲ့တော့ဟိုပြောရမယ်ဆိုလို့ရှိရင်ဒီကလေးငယ်တွေအသက်မပြည့်နော်ကလေးငယ်ကိုခတ်တဲ့ကိစ္စလွန်ခဲ့တဲ့ဒီရဲ့တပတ်တော်တော်ကြာကြာတွေကဖြစ်ပေါ်ခဲ့တာဖြစ်ပါတယ်ဒါဟာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဆိုတာလက်မှတ်ရေးထိုးခဲ့တဲ့ CRS ပေါ့နော် China Convention ကိုလက်မှတ်ရေးထိုးထားတာဖြစ်ပါတယ်မြန်မာနိုင်ငံဆိုတော့အဲ့ဒီ Convention ကိုအတိအလင်းချိုးဖောက်နေတာဖြစ်ပါတယ်ဒါ Sixth Violence လို့ပြောပါတယ်ဆိုတော့ဒီဟာတွေနဲ့ပတ်သက်ပြီးဒီချိုးဖောက်မှုတွေဟာကျွန်တော်တို့နိုင်ငံတကာဥပဒေကြောင်းအရဒါအရေးယူနိုင်လောက်တဲ့အဖြစ်တွေဖြစ်ပါတယ်ဆိုတော့ဒီကိစ္စတွေပေါ်မှာကျွန်တော်တို့ CRPH အနေနဲ့ဒီနိုင်ငံတကာ Mechanism အနေနဲ့လည်းကျွန်တော်တို့ပေါင်းစပ်ညီနိုင်ပြီးတော့ဟိုကျွန်တော်တို့ဆောင်ရွက်နေတဲ့ Sixth Council ရဲ့ဒါရာဇဝတ်မှုကျူးလွန်တဲ့အချက်တွေနိုင်ငံတကာစာချုပ်စာအဲ့ဒီကိုချိုးဖောက်တဲ့လူခွင့်ရေးတွေတို့အချက်လက်တွေကိုအချက်လက်စုဆောင်ပြီးတော့သက်ဆိုင်ရာဒီကုသမဂရန်တရားနောက်ပြီးတော့သက်ဆိုင်ရာနိုင်ငံတကာတရားရေးနဲ့ပတ်သက်တဲ့ရာဆွဲဆိုမှုအတွက်ဆောင်ရွက်နေတဲ့ခုနရှေ့နေအဖွဲ့ကြီးရှိရဲ့အဲ့အဲ့ဒီအဖွဲ့ကြီးကိုကျွန်တော်တို့ဒီအချက်လက်တွေကိုစုစည်းပြီးတော့ဒီဟာတွေကရာဆွဲဆိုတဲ့အခါမှာအသုံးပြုသွားမှာဖြစ်ပါတယ်ဆိုတဲ့အကြောင်းပြောလိုပါတယ်ကဲပါခုဆက်အနာကိုစန့်ကျင်နေတဲ့ပြည်တွင်းကတရုတ်မြန်မာနိုင်ငံလေးကပြည်သူတွေအနေနဲ့လက်နက်မဲ့သွားပါတော့။အာဒီအာနာရှင်လူမရှိကြောင်းစန့်ကျင်နေပြီမဲ့စစ်ကောင်စီဘက်ကနေပြီးတော့အကြမ်းဖက်တပ်ဖြတ်မှုတွေရှိလာတဲ့အခါမှာပြည်သူတွေကနေပြီးတော့နိုင်ငံတကာကဝင်လာဖို့အတွက်တောင်းဆိုတာတွေရှိတယ်လို့ကျွန်တော်တို့ဒီတိုင်းဒေသလက်နက်ကိုင်ဖွဲ့စည်းတွေအနေနဲ့လည်းဒီပေါ်မှာလုတ်ကင်ဆောင်ရွက်ပေးဖို့တောင်းဆိုတာတွေရှိတယ်ပေါ့။ CRPH ကလည်းတိုင်းဒေသဖွဲ့စည်းတွေနဲ့ကျွန်တော်တို့ဖက်ဒရယ်တပ်မတော်တို့ဟာမျိုး
ဟုတ်ကဲ့ဆရာမဆရာမတို့ဆိုပြီးတော့ဆရာမတို့စွန့်နေတဲ့အခါမှာရှေ့တဲ့ရာခိုင်နှုန်းလောက်ထိပြီးစုံပြီးဆိုပြီးတော့ဆရာမတို့ပြောထားတာရှိတယ်ပေါ့လေအဲ့တော့အခုလိုမျိုးဖက်ဒရယ်တက်မလို့ဖက်ဒရယ်ပြည်တော်စုတီထောင်ဖို့အတွက်ဆရာမတို့စွန့်နေတဲ့အခါမှာဘယ်လောက်ရာခိုင်နှုန်းလောက်ထိဆရာမတို့ဘယ်လောက်ထိစွန့်နေနိုင်ခဲ့ပြီလဲဆရာမ Federal Army to the Moo, you sat a cup, a chinachet, a maro, a chick and bureau, or one, you sat up in Kaimanagera, did it. Did ပြောခဲ့တာဒီအခုဒီဖက်ဒရယ်လက်တည့်ရနေ့ကစပြီးတော့ဖြစ်ပေါ်ခဲ့ရောက်ခဲ့ပြီဆိုတော့ပြည်သူလူလူနေနဲ့အရင်တမားတွေရောင်းဆိုတဲ့ကြောက်ယူတဲ့အကောက်ယူဆိုတာတဲ့တကယ်ပြည်သူလူလူကသူတို့ဘဝသူတို့အတွေ့အကြုံပေါ်မှာတကယ်တန်ဖိုးကြီးတဲ့အရင်နေ့တွေရပြီးတော့မှဒီဖက်ဒရယ်အာမေဆိုတဲ့အယူဆကိုပြီးတော့ခိုင်မာလာခဲ့တာဖြစ်ပါတယ်ဒီတက်မတော်ဟာငါတို့ကိုအကာအကွယ်မပေးနိုင်တော့ပ
နဲ့မြောက်နိုင်နေတယ်ချင်းချောင်းနေတယ်ရန်ကားနေတာဖြစ်တဲ့အတွက်ဒီတက်မတော်ရဲ့ခင်းချင်းတော့တက်မတော်နဲ့ပြည်သူလူထုကြားမှာထားရမယ်ပြည်သူတို့ဘုံကပျက်စီးသွားခဲ့ပါပြီနော်ဆိုတော့ကြတော့အားကြောင့်မို့လို့ကိုလူလူကတောင်းတလာကြတယ်ငါတို့ကိုအကာအကွယ်ပေးမယ်တက်မတော်တခုလိုအပ်လာပြီဆိုတော့တစ်ချက်ပါနော်နောက်တစ်ချက်ကဘာလဲဆိုလို့ပြည်သူတက်မတော်ကိုထူတောင်းကြတဲ့အခါမှာတော့ Facebook ကိုသွားနိုင်ငံကြီးကအရန်ကိုတေချာနေတယ်ဂရီကုတ်တွေလည်းအဲ့ဒါပြီးတော့သွားမယ်ဆိုရင်အဲကျမတို့ကတိုင်းရင်းသားတွေရဲ့လက်နက်ကန်အင်အားစုတွေတော့ Federal ပြည်တော်စုပေါ်မှာအခြေခံတဲ့ Army တွေဆိုတော့ကာကွယ်ပြုပြည်မယ်နိုင်ငံစနစ်ကြီးတစ်ခုနဲ့အတူ Federal ပြည်တော်တွေအားပတ်လာအဲ့တော့ Federal Army ကလူလူရဲ့လက်တွေ့ဘဝအရရောနောက်ပြီးတော့ပူးပေါင်းပါဝင်ခုနေရောနောက်ပြီးတော့ကျတို့ရဲ့ငွေရေးပန်းတိုင်အရဖက်ဒရယ်ပြည်ထောင်စုကိုထူထောင်မယ်ဆိုရင်ဖက်အာမေရိကန်လိုအပ်လာပြီတစ်ဖက်မှာလည်းရှိနေတဲ့အဲဒီရန်ကက reform လုပ်ဖို့လို့ကို division mission တွေနဲ့ကျမတို့သွားနေပါဖြစ်ပါတယ်အဲ့တော့ဖက်ဒရယ်ပါလဲကျမတို့နိုင်ငံလိုအပ်ချက်အရနိုင်ငံရေးဆွေးနွေးပွဲမျိုးတစ်ဆင့်ဖက်ဒရယ်အာမေထူထောင်ဖို့လိုအပ်လာပြီဆိုတော့ concept ကကျမတို့ကြားမှာ line ကျပြီးသားဖြစ်တယ်ထို့အတူဒီ institution ကိုလက်တွေ့ထူထောင်ပြီးတော့သွားကြဖို့ဆိုတာကတော့ကျမတို့အချိန်တစ်ခုယူအောင်မှာဖြစ်ပါတယ်တကယ် professional ဖြစ်တယ်နောက်ပြီးတော့တိုင်းသားလက်နက်ကိုင်တွေရဲ့ပူးပေါင်းပါဝင်မှုဘယ်နေမြေမှာဘလို့အနေထားမျိုးနဲ့ဘလို့တာဝန်ယူမှုဘလို့ဦးဆောင်မှုမျိုးတွေနဲ့သွားကြရမလဲဆိုတာကတော့ကျမတို့နိုင်ငံရေးဆွေးနွေးဝိုင်းတွေကနေပြီးတော့တစ်ဆင့်အသေးစိတ်ညှိနှိုင်းဆွေးနွေးနေစေကာလပဲဖြစ်ပါတယ်လို့ပြောချင်ပါတယ်ကျေးဇူးဟုတ်ကဲ့ပါဟုတ်ကဲ့ဆရာမအဲ့တော့ကျွန်တော်တို့ဒီ CRPH အနေနဲ့တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေနဲ့ကျွန်တော်တို့ဆွေးနွေးတဲ့အခါမှာဆရာမတို့ရဲ့ထုတ်ပြန်ချက်တွေပေါ့နော်ကျွန်တော်တို့ပြန်ပြီးတော့တွေ့ရတဲ့အခါမှာကျွန်တော်တို့ NCA ထိုးပြီးသားအဖွဲ့အစည်းတွေနဲ့ဆွေးနွေးမှုတွေရှိခဲ့တယ်ပေါ့နော်ဒါတော့ဆာဆာလူးဆွေးနွေးနေတာကျွန်တော်တို့တွေ့ရတယ်အဲ့တော့မြန်မာနိုင်ငံမှာရှိတာကတိုင်းသားဘုံလက်နက်ကိုင်ဖွဲ့စည်းပေါ့အများကြီးရှိတယ်ပေါ့နော်ကျွန်တော်တို့မြောက်ပိုင်းမှာဆိုရင်ရှိနေတဲ့တိုင်းသားလက်နက်ကိုင်ဖွဲ့စည်းကဒီစီးကျွမ်းကျင်တဲ့သူတွေပြောရဆိုရင်80ရာခိုင်နှုန်းကျော်လောက်ထိအင်အားတောင်းတင်းတယ်ပေါ့ဒီဆိုအဲ့တော့ CRPH အနေနဲ့ဒီမြောက်ပိုင်းလက်နက်ကိုင်ဖွဲ့စည်းတွေနဲ့ဒီကြားကာလမှာတစုံတရာတွဲဆုံဆွေးနွေးတာတွေရောရှိပါသလားဆရာမကျမတို့ဒီပေါ့နော်ကချင်နဲ့ဆိုလို့ရှိရင်ကျမတို့ဟိုကချင်ကနေပြီးတော့ကေပစ်ဆိုပြီးတော့ပေါ့နော်ကချင်အမျိုးသားအထုကိုကိုစားပြုတဲ့အစုဖွဲ့အနေနဲ့ဖွဲ့ပြီးတော့နိုင်ငံရေးအရဆွေးနွေးတိုင်ပင်ဖို့ဆိုပြီးကချင်အတိုင်းအမြန်အကောင်စီပါဝင်ပေါ့နော်ဒီပါရောက်ကချင်အမျိုးသားတွေရောစုစည်းပြီးတော့ CRPH နဲ့ရောလက်ရှိဂျာကာလမှာနိုင်ငံရေးအရမလှုပ်ရှားဆောင်ရွက်မှုတွေလုပ်ဖို့လို့ဆိုပြီးတော့ကြအဖွဲ့အစည်းရှိပါတယ်အဲ့တော့မြောက်ပိုင်းကိုအဲ့ဒီအဖွဲ့အစည်းကချင်ပေါ့လေသူအဖြစ်အဲကချင်နဲ့ဆက်ဆံဆောင်ရွက်တဲ့ခါမှာတို့တို့ KPIT နဲ့တို့တရားဝင် officially ဆက်သွယ်ဆောင်ရွက်နေပါတယ်နိုင်ငံရေးရဆွေးနွေးမှုတွေလုပ်တဲ့ခါမှာအဲဆိုတော့တစ်ဖက်ကလည်းခုနပြောသလိုမျိုးဒီ NCA မှာလက်မှတ်ရေးထိုးထားတဲ့တိုင်းဒေသလက်နက်ကန်တွေတွေ့တာလည်းတွေ့သလိုမျိုးပဲအဲကျွန်တော်တို့တချို့ bilateral တွေ့နေတာစုဖွဲ့လိုက်တော့လောကနောက်ပြီးတော့ bilateral ပေါ့နော် bilateral CRPH နဲ့ပြည်ဆောင်ဆွေးနွေးတာတွေလည်းကျွန်တော်တို့ဆွေးနွေးမှုတွေဟိုခါအားလျော်ဆိုတော့ပေါ့နော်ပြုလို့ဆောင်ရွက်လည်းရှိပါတယ်။မြောက်ပိုင်းမှာတော့ကျမတို့ OK pick ကနေပြီးတော့တစင်အဲ
ဘူးပေါင်းဆောင်ရွက်တဲ့အလုပ်တွေလုပ်နေပါတယ်။လူပဲတခြားသောမြောက်ပိုင်းကအဖွဲ့တွေကျမတို့ informal ပေါ့လေ unofficially ပေါ့အဖွဲ့တွေကတချို့သောတိုင်းသားလက်နက်ကန်ကြီးနဲ့လည်း unofficially ပေါ့လေ official တော့မဟုတ်သေးဘူး။ကနဦးဟိုစကားပြောထားတာချိန်ဆက်ဆောင်ရွက်နေတာပေါ့နောက်ပိုင်းလဲကျမတို့ in depth ပေါ့လေနိုင်ငံရေးရလိမ့်တဲ့ဟိုပြည်စုံဒီဝင်ဖြစ်လာဖို့လေလာလာကောင်းရှိနေပါတယ်ကျမတို့ဆက်လက်ဆောင်ရွက်နေပါတယ်ဒီလိုဆက်